Hey, Minglaba. Voice of Sia Henry podcast ကနေကြိုဆိုပါရယ်။ပြီးခဲ့တဲ့8 episode ရဲ့အဆုံးသတ်မှာကျွန်တော်ကတိပေးထားတဲ့အတိုင်းပဲစိတ်နဲ့အုံနောက်ကိုဘယ်လိုလေးကိုကိုဘယ်ယူဆရမလဲဆိုတာကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်။ဒါပေမဲ့စိတ်နဲ့အုံနောက်လို့ဆိုတဲ့နေရာမှာအဓိကအပြင်ကျွန်တော်ပြောချင်တာဒီယနေ့ခေတ်ပေါ့နော်ဒီအခုခေတ်နေသားမှာရှိနေတဲ့ digital kit မှာဖြစ်နေတဲ့လူတွေရဲ့စိတ်သဘာဝနဲ့အုံနောက်သဘာဝပြောင်းလဲပုံနဲ့ဆက်ဆက်တာကိုပြောမှာဖြစ်တဲ့အတွက်ကြောင့်ခေတ်စ်စိတ်နဲ့ခေတ်စ်အုံနောက်ပေါ့နော်အဲခေတ်စ်စိတ်နဲ့အုံနောက်ကိုယူဆိုင်ချင်းလို့ကောင်းစဉ်ပေးတာပို့ပြီးတော့တင်တော်တာပေါ့okay အဲ့ဒါဆိုရင်ကျွန်တော်တို့စိတ်နဲ့အုံနောက်ကိုဘယ်လိုယူဆိုင်တယ်လဲဆိုတာကိုမပြောခင်မှာအဲအခုနားထောင်နေတဲ့မိတ်ဆွေကိုကျွန်တော်မေးချင်ပါတယ်တခါတလေကြားလို့ရှိရင်မနက်စောစောစီစီအိယာထလာနဲ့မင်္ဂလာမရှိတဲ့တရင်တစ်ခုခုအဆင်မပြေတာတစ်ခုခုကြုံတွေ့လိုက်ရပြီးတော့ကြားသိလိုက်ရပြီးတော့ကိုတနေ့တာလှုပ်ချင်တဲ့ကိစ္စတွေဆက်မလှုပ်လိုက်ရတော့ပဲနဲ့မှုပြတ်သွားတာပေါ့နော်အဲ့လိုမျိုးဖြစ်ဖူးလားဗျဖြစ်ဖူးမယ်လို့ကျွန်တော်ထင်တယ်တော်တော်များများလည်းဖြစ်ဖူးကြလိမ့်မယ်နောက်တစ်ခုကကြတော့ထားပါတော့ကျွန်တော်အပေါ့သွားခြင်းတယ်ဒါပေမဲ့အပေါ့မသွားခင်မှာကျွန်တော်တို့တွေးထားတာကတစ်ခုအဲ့ဒီတွေးထားတာကိုလုံးမယ်လို့စိတ်ကူးထားပြီးတော့ toilet ဝင်နေအပေါ်သွားတယ်အဲပြန်ထွက်လာတဲ့အချိန်မှာစောစောတုန်းကလုံးမယ်လို့တွေးထားတဲ့ကိစ္စကိုမလုပ်ဖြစ်တော့ဘင်းနဲ့တခြားကိစ္စတစ်ခုကိုသွားလုပ်လိုက်တာမျိုးဖြစ်ဘူးလားမသိဘူးအဲဖြစ်ဘူးမယ်လို့ကျွန်တော်ထင်တယ်တော်တော်များများအဲ့လိုဖြစ်ကြတယ်နော်ဟုတ်တယ်မလား okay အဲ့လိုမျိုးဖြစ်တတ်တယ်ဆိုလို့ရှိရင်တော့ဒီနေ့ episode ထဲမှာအဲ့လိုမျိုးဘာကြောင့်ဖြစ်ရတာလဲအဲ့လိုဖြစ်ရတာရဲ့တရားခံကဘာလို့လဲအဲ့ဒါတွေကိုကြော်လွှားဖို့အတွက်ဘယ်လိုမျိုး solution တွေနဲ့ကိုယ်လက်တွေ့ဘဝထဲမှာကျင့်သုံးလို့ရတယ်လဲဆိုတာလေးတွေကိုကျွန်တော်ပြောပြပေးသွားမယ်အဲ့လိုမျိုးပြောပြတဲ့နေရာမှာကျွန်တော်က scientist တယောက်လည်းမဟုတ်ဘူး psychologist တယောက်လည်းမဟုတ်ဘူးဆိုတော့အရင်ကပညာရဆိုင်ရာရှူထောင်းကလည်းကျွန်တော်ပြောမှာမဟုတ်ဘူးကျွန်တော်ပြောမယ့်ရှုထောင့်ဒီကျွန်တော်ရဲ့ဒီ teaching mind နဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာထားတဲ့ learning psychology ရှုထောင့်ကနေပြီးတော့သိထားတာတွေရဲ့နောက်ကိုယ့်ရဲ့ personal life မှာ personal experience အနေနဲ့လာစမ်းသပ်ဖူးတာတွေနေ့စဉ်ဘဝမှာအသုံးချဖူးတာတွေအဲကအလုပ်ဖြစ်တယ်ဆိုတာသိကြတဲ့ solution မျိုးတွေကိုပဲကျွန်တော်ဦးစားပေးပြီးပြောသွားမှာဖြစ်ပါတယ်နော် okay အဲ့ဒါဆိုရင်ကျွန်တော်တို့ခုနကမနက်စောစီစီကလေးကအဆင်မပြေဖြစ်လိုက်လို့တနေ့လုံးဘာမှဆက်လုပ်လို့မရတော့ပါဘူးဆိုတော့အနေအထားမျိုးလေးတွေအိမ်သာထဲဝင်ပြီးတော့ပြန်ထွက်လာတာစောစောကဘာလို့မှမမှတ်မိတော့ဘူးဆိုတော့အနေအထားမျိုးလေးတွေအဲ့ဒါတွေကိုဖြစ်စေတဲ့အကြောင်းရင်းတရားခံရှိပါတယ်အဲ့ဒီဟာကဘာလို့လဲဆိုတော့ကျွန်တော်တို့အားလုံးအခုခေတ်မှာဆွဲလန်းနေတဲ့စွန့်လွတ်လို့မရတဲ့အဓိကအစိပ်ပိုင်းတစ်ခုလို့နေ့စဉ်ဘဝထဲမှာပါဝင်နေတဲ့ touch screen phone တွေရဲ့အဲ့ဒီ phone တွေထဲမှာထည့်ထားတဲ့ social media application တွေပဲဖြစ်ပါတယ်။ဟုတ်ပါတယ်။အဲ့ဒီ touch screen မှာရှိတဲ့ social media application တွေကကျွန်တော်တို့ရဲ့ mind နဲ့ကျွန်တော်တို့ရဲ့ brain ကိုနော်ကျွန်တော်တို့ရဲ့စိတ်နဲ့ကျွန်တော်တို့ရဲ့အုံနောက်အထူးသဖြင့်မှတ်ဉာဏ်ပိုင်းနဲ့ပတ်သက်ပြီးတော့ဒုက္ခပေးနေပါတယ်။ဒါမဲ့သူတို့ကလည်းဖြတ်လို့မရဘူးဗျ။ဖြတ်လို့မရအောင်လဲဆွဲအောင်လဲလှုပ်ထားတာနော်။ဖြတ်မဲ့ကြံလိုက်တိုင်းသူတို့ကဘာပြောမလဲဆိုရင်အဲအဲ့ဒီချင်းလေးတွေအားလိုမျိုးဆွဲဆောင်နေတာပေါ့နော်။အဲ့တော့လူတွေကဖြတ်လို့မရကြအောင်။ Okay ဖြတ်လို့မရတဲ့အခါကျတော့ဘာဖြစ်လဲဆိုတော့သူ့ရဲ့ရေရှည်ဆွဲသုံးတဲ့အခါမှာဖြစ်လာတဲ့စိတ်ရဲ့သဘာဝနဲ့အုံနောက်ရဲ့သဘာဝမှာပြောင်းလဲသွားတာလေးရှိလာတယ်ပေါ့ဆိုတော့ပရမဆုံးဒီစိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ negative emotion တွေအကြောင်းကိုပြောအောင်เนาะဟိုကျွန်တော်ကဒီ episode မှာကစိတ်ကိုဂရုစိုက်စေချင်တာဖြစ်တဲ့အတွက်ကြောင့်အဲကျွန်တော်ကြုံတွေ့လေကြုံတွေ့တာရှိတဲ့ emotion တွေကနေပြီးတော့ကယ်ဆယ်ပေးချင်တဲ့သဘောလဲပါတာပေါ့ဆိုတော့အဓိကဖြစ်နေတာက negative emotion တွေကျွန်တော်တို့ဖြစ်နေကြတာရှိတယ်ဘယ်လိုဟာမျိုးလဲဆိုရင်ဥမာ stress เนาะဒီစိတ်ဖိစီးမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တော်တော်များများကြုံရတယ်နောက်တစ်ခါဘာရှိမလဲဆိုရင် regret ပေါ့เนาะအဲ regret ဆိုတော့ဒီနောင်တရတာပေါ့နောင်တရရဆိုတာလေ negative emotion အုပ်စုတွေမှာပါတာပေါ့နောက်တစ်ခုကကြတော့ဒေါသစိတ်ရှိမယ်เนาะ anger စိတ်ကို
negative emotion လွှမ်းခြုံတဲ့ထဲမှာ anger ကလည်းတော်တော် powerful ဖြစ်တဲ့ emotion ပဲအဲနောက်တစ်ခုကကြတော့စိတ်ပြက်လက်ပြက်ဖြစ်တာပေါ့နော် disappointment ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးပေါ့ဒါကတော့နမူနာအနေနဲ့ကျွန်တော်ကအနေအချင်းကိုပြောတာပါဟိုလက်တွေ့မှာတော့ဒီထက်မကအများပြားဆုံးနေတဲ့ negative emotion တွေအများကြီးရှိတာပေါ့နော်ဒါပေမဲ့ခုနကကျွန်တော်ပြောခဲ့တဲ့စိတ်ဖိစီးတာတို့နောင်နာရတာတို့ဒေါသထွက်တာတို့စိတ်ပြက်လက်ပြက်ဖြစ်တာတို့အဲအဲ့လိုမျိုးခံစားချက်တွေ emotion တွေကိုကြုံလာတဲ့အခါတိုင်းမှာကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့အကြည့်ချက်ပြတ်သွားတယ်ဟုတ်ကိုယ့်အကကိုစဉ်းစားကြည့်နော်ကျွန်တော်တို့အဲ့လိုမျိုး negative emotion တွေဝင်လာပြီဆိုရင်အကြည့်တက်လုံးဝပြတ်သွားတယ်အဲ့ဒီစိတ်အကြည့်တက်ကအခုခေတ်မှာဒါတကယ်ကိုရှားပါးပစ္စည်းလို့တောင်ပြောလို့ရတယ်အရန်တက်မိုးရှိတယ်ဘာကြောင့်တက်မိုးရှိလဲဆိုတော့အဲ့ဒီအကြည့်တက်ရနေတဲ့အချိန်မှာကျွန်တော်တို့တွေက achievement ကောင်းကောင်းလုပ်နိုင်တယ်အကြည့်တက်ရှိတဲ့ကြောင့် focus ကောင်းတယ် focus ကောင်းတဲ့အတွက်ကြောင့်အလုပ်လုပ်တဲ့သူဆိုလို့ရှိရင်လည်းပို့ပြီးတော့မှ productive ဖြစ်တယ်စာကျက်နေတဲ့အကြောင်းသားဆိုလို့ရှင်လည်းပို့ပြီးတော့မှတ်ဉာဏ်ထဲမှာကိုယ်တင်သမျှလေးလာသမျှဆွဲဆွဲမမြဲဖြစ်တယ်။ဒီစိုင်းဆရာတို့နုပညာရှင်တို့လားဂီတပညာရှင်တို့အားသဖြင့် creative work လုပ်တဲ့သူတွေပေါ့နော်။သူတို့တွေဆိုလို့ရှင်လည်းအကြည့်တက်ရှိတဲ့အခါမျိုးကြလို့ရှင်ပို့ပြီးတော့မှ creative ဖြစ်တယ်။ပို့ပြီးတော့မှစမ်းသပ်မှုပိုင်းတွေဖန်တီးမှုပိုင်းတွေမှာအများကြီးဉာဏ်ပွင့်တယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးအကျိုးသက်ရောက်မှုမျိုးကိုဖြစ်စေတဲ့အကြည့်တက်ကခုချိန်မှာရှားသွားပြီကျွန်တော်တို့စောစောအပိုင်းတုန်းကစဉ်းစားတယ်မနက်မိုးလင်းတာနဲ့ကျွန်တော်တို့တစုံတရာเนาะမင်္ဂလာမရှိတဲ့သတင်းမဲ့ဖြစ်ဖြစ်အဆင်မပြေတာတစ်ခုခုပဲဖြစ်ဖြစ်ကြုံလိုက်ရလို့တနေ့ကုန်အလုပ်ဆက်လုပ်ဖို့အဆင်မပြေတော့ဘူးဆိုတာမျိုးဒီအဓိကကအဲ့မနက်ခင်းမှတည်းကကျွန်တော်တို့အကြည့်တက်ပြတ်သွားတာအကြည့်တက်ပြတ်သွားတဲ့အခါကျတော့တော်တော်ကိုအဆင်မပြေဖြစ်တယ်ပေါ့เนาะokay အကြည့်တက်ကရှားပါနေတော့ကျွန်တော်ကလေအခုနားထောင်နေတဲ့မိတ်ဆွေတွေကိုအကြည့်တက်လေးနည်းနည်းများရမလားဆိုပြီးတော့မြို့ပေါ်ရနေပြီးတော့တော်တဲ့တောင်တွေကိုခဏခေါ်သွားကြတယ်ဗျာကျွန်တော်နဲ့အတူတူအခုတောအုပ်တွေကိုလိုက်ခဲ့ပါကဲရောက်ပါပြီဗျာပေါင်းဝင်ကျင်လေးကစိမ့်ဆိုးပြီးတော့ตาရံပြီးတော့အေးချမ်းသွားတာပဲကျွန်တော်စိတ်ထဲမှာတော်တော်လေးကိုအကြည့်တက်လေးရလာပြီတကယ်တော့ဗျာအကြည့်တက်ရတယ်ဆိုတာကသိပ္ပံသဘောအရပြောမယ်ဆိုလို့ရှိရင်အုံနောက်ထဲမှာဒီ flying တွေရှိတယ်ဗောနော်သူ frequency wave တွေရှိတယ်အုံနောက်မှာ alpha wave အနေအထားကိုရောက်နေတယ်ဆိုရင်ကျွန်တော်တို့အကြည့်တက်ကိုသိပြီလားခံစားရတယ်ဟိုတရားထိုင်တဲ့သူတွေဆိုရင်တော့သိမှာပေါ့တရားထိုင်တဲ့ခါမှာဖြစ်နေတဲ့စိတ်ကြည့်တဲ့ကလေးတစ်ခုရှိတယ်ဗောနော်အဲအဲ့ဒီအချိန်မှာအဲ့လိုခံစားရတယ်ဆိုတာဒီ alpha wave တွေဖြစ်နေတဲ့အချိန်ဗောနော်အုံနောက်ထဲမှာ alpha wave တွေဖြစ်နေတယ်လူဟာ relaxed awareness ဖြစ်နေတယ်ဗောနော် okay အဲ့ဒါဆိုလို့ရှင်ရင်ဒီ alpha wave တွေကဘယ်အချိန်မှာထွက်လဲဆိုတော့တဘာဝအရဆိုရင်တော့ကျွန်တော်တို့ပုံမှန်အေးရဝပြီးတော့မနက်နိုးလာတဲ့ခါကြလို့ရှင်alpha wave တွေထွက်တယ်ဆိုတော့အဲ့ alpha wave တွေထွက်နေတဲ့အချိန်မှာခေါင်းကောင်းကကြည်ပြီးတော့ကိုယ်ဘေးမှာဖြစ်ပြနေရတယ်ကိုသတိထားမိတယ်ဒါပေမဲ့အလူက relax ဖြစ်နေတဲ့အနေအထားပါနော်အဲ့လိုမျိုးနိုးလာတာတကယ်တော့မင်္ဂလာသိရှိတယ်အရန်ကောင်းတယ်ဒါပေမဲ့အဲ့အချိန်မှာတော်တော်များများကကိုယ်ဘေးမှာရှိတဲ့ဖုန်းတို့ electronic device တခုခုကိုယူပြီးတော့ကြည့်တတ်ကြတယ်အထူးသဖြင့်ကတော့အခုဖုန်းကိုအဓိကကျွန်တော်ပြောမယ်နော်တော့ဖုန်းကိုကြည့်တဲ့အခါကျတော့ဒီ touch screen phone ရဲ့ design လုပ်ထားတဲ့သဘာဝက app တွေအားလုံးက scroll down လုပ်တာများတယ်ဟောပွတ်တာပေါ့နော်အဲ့တော့လက်ညိုးနဲ့လက်မနဲ့ပွတ်တယ်ပွတ်တယ်အဲ့ပွတ်တဲ့အခါကျတော့သူက screen လေးကနောက်ဘက်ကိုတွေ့ရွေ့ရွေ့သွားတယ်ရွေ့သွားတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့စိတ်ကပေါ်လာတာကိုစိတ်ဝင်စားအောင်မကြိုက်ဘူးဆိုရင်နောက်မှဘာများရှိအောင်လဲဆိုပြီးတော့ဆက်ပွတ်တယ်ပေါ့နော်ဒါဥမာထားရတာ Facebook news feed ထားရတော့ Twitter ဆိုတကောင်းဘာဆိုတကောင်းအကုန်ပေါ့နော်တူတူပါမယ်ဟိုအခုကတော့ Facebook နဲ့ပဲဆက်ပြောမယ်နော် Facebook ကိုကျွန်တော် news feed ပွတ်တယ်ပေါ်လာတာမကြိုက်ဘူးစိတ်ဝင်စားဘူးဒါမှမဟုတ်ဖတ်ပြီးသားဖြစ်နေတယ်နောက်တစ်ယောက်ဘာတင်ထားလဲသိကျွန်တော်ဆက်ပွတ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဘာလုပ်မိနေလဲဆိုတော့ reaction တစ်ခုလုပ်မိနေတာဗျ reaction လုပ်မိနေတယ်ဆိုတာက react ဆိုတာကတနည်းအားဖြင့်
ပြင်ပကတက်ရောက်လာတဲ့ action ကိုပြန်ပြီးတော့အလိုလိုတုံ့ပြန်မိတာပေါ့နော်ဒါအလိုလိုเนาะအလိုလိုတုံ့ပြန်မိတယ်ဆိုတာကိုကိုဘေးနားမှာလာပြီးတော့တစ်ခုခုလှုပ်လိုက်တော့ကိုကတက်ခနဲ့ပြန်ပြီးတော့ automatic တုံ့ပြန်လိုက်မိတာမျိုးပေါ့နော်ဟောပြဒီနားမှာကပြားတွေရောပဒုံးတွေရောဝဲနေတယ်เนาะတူဝီဝီနဲ့ဟောကြည်စမ်းအခုကျွန်တော်ပြားတွေပဒုံးတွေဝဲလာလက်ကနေခါလိုက်မိတယ်ဒီလိုမျိုးခါပြီးတော့ရမ်းပြီးတော့နေလိုက်တာကအဲ့တော့ react လုပ်လိုက်တာပေါ့နော်ကျွန်တော်ဘာမှမစဉ်းစားလိုက်ဘူးဗျာ react လုပ်လိုက်တယ်အဲ့တော့ react လုပ်လိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ရဲ့ကြည်နေတဲ့အကြည်တက်ခုနကရထားတဲ့ alpha wave အနေထားကပြတ်သွားတယ်အဲ့ဒါတိတ်ဆိတ်ဝင်စားဖို့ကောင်းတယ်နော်ပြင်ရအနေပြီးတော့ stimulation တစ်ခုပေါ့နော်လှုံ့ဆော်မှုတစ်ခုဝင်လိုက်တယ်ဝင်လိုက်တဲ့အချိန်မှာ alpha waveအနေထားနေပြီးတော့ကျွန်တော်ပြတ်သွားတယ်။ဘာလို့ဆို react လုပ်လိုက်မိတာ哦။တကယ်လို့ react မလုပ်ဘဲနဲ့ response လုပ်မယ်ဆိုရင်ဘယ်လိုမျိုးဖြစ်မလဲ။ response လုပ်တယ်ဆိုတာကအခုဒီနားမှာအကောင်တွေတဝဲဝဲဖြစ်နေတယ်။ကျွန်တော်စကားပြောရတာဆင်မပြေဘူးဆိုတော့သူတို့နဲ့နည်းနည်းနှမ်းနဲ့ဟိုဘက်ရှေ့ဘက်ကျွန်တော်သွားလိုက်မယ်။အခုဒါကျွန်တော်ဘာလုပ်နေလဲဆိုတော့ response လုပ်နေတာ။ခုနတုန်းကလက်နဲ့ရမ်းခါလိုက်တယ်ဆိုတာက react လုပ်တာเนาะ response လုပ်တာမဟုတ်ဘူးအခု response လုပ်တဲ့ဆိုတဲ့အချိန်မှာကြာတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ကကိုလိုချင်တဲ့ result ကဘာလဲဆိုတာကိုကျွန်တော်သိတယ်အဲ့စီကိုဦးတည်ပြီးသွားတာဆိုတော့ react မှာတုန်းကဘာ result ပြန်ရမယ်ဆိုတာကိုကျွန်တော်လုံးဝမစဉ်းစားဘူး response မှာကြာတော့ဘာ result ကိုလိုချင်တယ်ဆိုတာကိုကျွန်တော်သိတယ်အဲ့ကိုဦးတည်ပြီးတော့တုံ့ပြန်လိုက်တာเนาะအဲ့ဒါကွာခြားချက်ပဲဆိုတော့ response လုပ်တယ်ဆိုရင်ခုနကalpha wave အနေထားအောင်ကျွန်တော်ပြန်ပြီးတော့ထိနိုင်မယ်ပေါ့နော်ဒီနားလေးရမစိုးနော်အေးစစ်စစ်လေး okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနကအကြည်တက်ပြတ်သွားတယ်ဆိုတဲ့ကိစ္စကတကယ်တော့ alpha wave ကနေကျွန်တော် react လုပ်လိုက်တယ် react လုပ်တဲ့ဆိုတဲ့အလေးအကျင့်ကိုမဖြစ်ဖြစ်အောင်ဒီ touch screen နဲ့ social media application တွေကနေဝိုင်းပြီးတော့ train နေတာဗျအတင်းဝိုင်း train နေတာအတင်းဝိုင်း train နေတဲ့ခါကျတော့ကျွန်တော်တို့သုံးတာနှစ်နဲ့ချီလာပြီဆိုလို့ရှိရင်ကိစ္စတစ်ခုဖြစ်ပြီဆိုတာနဲ့မစဉ်းစားမနဲ့အလွယ်တူ react လုပ်မိတယ်ဆိုတဲ့ဟာကိုတွားပြီးတော့ train မိရတာဖြစ်နေတယ်ဆိုတော့တစ်ခုခုဆိုရင်တတိထားပြီးတော့စဉ်းစားပြီးတော့မှ response လုပ်တယ်ဆိုတဲ့လေးထားကိုဖြစ်အောင်လို့စိတ်ကိုကျွန်တော်တို့ကတိတိတသာနဲ့စိတ်ထဲမှာအတိစိတ်နဲ့တမင်တကာကိုပြန်ပြီးတော့မှ train ပေးမှရမယ်ပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဘာလုပ်လို့ရသလဲကျွန်တော်တို့ဒီစိတ်ကိုအဲ့လိုမျိုးအကြည်တက်ပျောက်ပျောက်သွားတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဘယ်လိုပြန်ပြီးတော့ train ရမလဲပေါ့အဲ့ဒါလေးကျွန်တော်နည်းနည်းပြောပြမယ်ဒါကျွန်တော်ရဲ့အတွေ့အကြုံနဲ့အခြေခံပြီးကျွန်တော်ပြောမယ်နော်ပထမဆုံးလုပ်ရမှာကစိတ်မနှစ်မြိုစရာပဲဖြစ်ဖြစ်မကျေနပ်စရာပဲဖြစ်ဖြစ်နောင်တပဲဖြစ်ဖြစ်ဒေါသပဲဖြစ်ဖြစ် negative emotion တစ်ခုခုစပြီးခံစားရပြီးဆိုတဲ့အချိန်မှာကိုယ့်ဘာကိုမိကွန်းတစ်ခုပြန်မေးပါဘာမေးရမလဲဆိုတော့ငါအခုဘယ်အရာကို control လုပ်လို့ရသလဲပေါ့နော် what can you control ပေါ့အမြဲတမ်းအဲ့လိုတွေးကြည့်ပါလူဆိုတာကသူများရဲ့ action သူများရဲ့အတွေ့အခေါ်ကို control သွားလို့လို့မှမရတာဆိုတော့ကျွန်တော်တို့ကကိုယ်တိုင်ရဲ့ action ကိုယ်တိုင်ရဲ့ behavior ကိုယ်တိုင်ရဲ့ thinking ပုံစံကိုယ်တိုင်ရဲ့ mindset အဲ့ဒါတွေကိုတော့ control လုပ်လို့ရတယ်ဆိုတော့ဒီဟာကိုဘယ်လိုတုံ့ပြန်မလဲဆိုတာကိုစင်စားရမှာပေါ့နော်ဟိုကိုယ့်ကိုလာဆဲသွားလို့ကိုကလည်းသူ့ကိုပြန်ဆဲမယ်ဆိုပြီးတော့ react လုပ်လို့မဖြစ်ဘူး respond လုပ်ဖို့ဆိုလို့ရှင်ဘာကို control လုပ်လို့ရလဲကိုကမဆဲမိအောင် control လုပ်လို့ရတယ်အဲအဲ့လိုမျိုးပေါ့နော် control လုပ်လို့ရတဲ့ကိစ္စကိုလိုက်ရှာပါနော်ကိုက control လုပ်လို့မရတဲ့ကိစ္စကိုတွားတွားပြီးတော့ focus လုပ်နေလို့ရှင်အဲ့ဒီ negative emotion ကမသေးသွားပဲနဲ့ကြီးထက်ကြီးလာတယ်အန်ရရန်များတာပေါ့နော်ဆိုတော့ကျွန်တော်ကတော့ recommend လုပ်တာဒီကိုဘာကို control လုပ်လို့ရတယ်လဲဆိုတာကိုအမြဲတွေးပါတကယ်လို့ control လုပ်ဖို့အတွက်ကိုမှာလုံးဝစိတ်ကအဆင်မပြေဘူးဒါမှမဟုတ် control လုပ်လို့ရတဲ့အရာကိုချက်ချင်းရှာမတွေ့ဘူးဆိုရင်ခဏလောက်ရှောင်ထွက်လိုက်ပါရှောင်ထွက်လိုက်ပါဆိုတဲ့နေရာမှာအာယုံလွှဲစေချင်တာပေါ့နော်ဟိုတော့ငါလူတွေကတော့ကံကောင်းတယ်တခုခုကိုအာယုံလွှဲခြင်းနဲ့ဆိုလို့ရှိရင်သူတို့မှာက
ရေမြေတောတောင်သဘာဝကိုအာယုံပြောင်းနိုင်လို့ရတယ်။ဘာလို့ဆိုတော့အခုပဲကျွန်တော်တို့ဘေးမှာရှိနေတဲ့တောရိပ်တောင်ရိပ်ရဲ့ငွေအသက်လေးကိုခန်းစားလိုက်တဲ့အချိန်မှာအကြီးတက်ဆိုတာကပြန်ကြတာကိုအဲ့လိုလေးလုံနိုင်လို့လုံပေါ့နော်ဒါပေမဲ့ကျွန်တော်ထင်ပါတယ်တော်တော်များများအခုခေတ်မှာက urbanize ဖြစ်နေပြီသားဆိုတော့မြို့ပေါ်မှာနေကြတာဆိုတော့အဲ့လိုလုံဖို့ကမလွယ်ဘူးအဲ့ဆိုရင်ဘယ်လိုလုံအောင်လဲပေါ့ဘယ်လိုလုံအောင်လဲဆိုတော့ကျွန်တော်လုံတဲ့နီလန်းလေးတစ်ခုရှိတယ်ခုနကလို့သဘာဝတရားနဲ့တော့တွားပြီးတော့ထိတွေ့လို့မရဘူးဒါပေမဲ့အဲ့ဒီကပေးမဲ့ healing ပေါ့နော်သူကသဘာဝကိုကုစားပေးမဲ့ effect နဲ့တူတဲ့effect မျိုးရစေတဲ့ activity တခုရှိတယ်အဲ့ဒါလေးကဘာလဲဆိုတော့ journaling လုပ်တာဖြစ်ပါတယ် journaling လုပ်တယ်ဆိုတာကအဲကျွန်တော်စာလုံးပေါင်းလေးပါကျွန်တော်ပေါင်းမှာ journaling journaling လုပ်တာနော်ဟိုဒါရောအင်္ဂလိပ်လိုပြောတာပေါ့မြန်မာလိုဆိုရင်တော့သူကကျွန်တော်တို့က journaling လုပ်တဲ့အလေးထားကမြန်မာ culture မှာကျွန်တော်သိသလောက်တော့မရှိဘူးပေါ့နော်အဲသူက diary ရေးတဲ့သဘောနဲ့တော့နည်းနည်းဆင်တယ်ဒါပေမဲ့ diary ရေးတာနဲ့တော့လေတူလားဆိုတော့မတူဘူးဟိုဘလို့กว่าလဲဆိုတော့ diary ရေးလို့ရှင်ရင်များသောအားဖြင့်တရက်တာချင်းဖြစ်တာကိုနေ့တိုင်းရေးတဲ့သဘောမျိုးပေါ့သူကခက်စိတ်စိတ်လေးရေးရတာ diary က journaling လုပ်တယ်ဆိုတာကကြတော့သူကနေ့တိုင်းရေးစရာမလိုဘူးကိုတစ်ခါတလေမှစိတ်ကူးပေါ်တဲ့အခါအတွေးတွေပေါက်တဲ့အခါတခုခုကိုပြန်ပြီးတော့မှတ်တမ်းတင်ထားခြင်းတဲ့အခါမှာချရေးတာမျိုးပေါ့နော်ဆိုတော့အဲ့ဒီ journaling လုပ်တဲ့ activity ကိုအခုနောက်ပိုင်းမှာဒီအနောက်တိုင်းကလူတွေလည်းတော်တော်လှုပ်လာကြတယ်ဘာလို့လဲဆိုတော့ journaling လုပ်ခြင်းအပြင်ဒီလိုမျိုးလေးချရေးလိုက်တာကလူရဲ့စိတ်ထဲမှာရှိတဲ့အတွေးတွေကိုတခါတည်းရှင်းသွားစေတယ်ဟိုတချို့တွေလှုပ်ကြသလိုပေါ့နော်ဟို diary ရေးတဲ့အလေးထားအခုနောက်ပိုင်းမရှိတဲ့အခါကျတော့Facebook ကို diary လို့သဘောထားပြီးတော့အဲ့မှာ Facebook မှာစာတန်းပီတန်းနဲ့အရှိကြီးတွေရေးပြီးတော့ခန်းစားချက်တွေက opinion တွေရောထွေးပြီးတော့ရေးတာပေါ့နော်အဲ့လိုရေးတဲ့အလေးအထားဖြစ်တာက diary ရေးတာလို့ journaling လုပ်တာလို့လှုပ်လေးလှုပ်ထားမရှိတဲ့အတွက်ကြောင့်မလို့အဲ့လို post အရှိကြီးတွေရေးတယ်ဆိုတာမျိုးဖြစ်နေတာပေါ့နော်တကယ်တော့ကိုယ်ခန်းစားရတဲ့တချို့ဟာတွေကိုကိုယ့်ပါကိုယ်ပဲစိတ်ကိုပြေသွားဖို့ဆိုလို့ရှိရင်အဲ့လို post တစ်ခုရေးပြီးတော့အများအောင်ချပြစရာမလိုပါဘူး personal ကိစ္စတွေအဲ့လိုမျိုးချပြစရာမလိုဘူးကိုယ့်ဟာကိုယ်စာအုပ်နဲ့ဖြစ်ဖြစ်ကိုယ့်ဟာကိုယ်ကွန်ပျူတာနဲ့ပဲဖြစ်ဖြစ်ကိုယ့်ဟာကိုယ် tablet နဲ့ပဲဖြစ်ဖြစ်အဆင်ပြေတဲ့အသွင်တစ်မျိုးမျိုးနဲ့အဲ့ဒီအတွေးတွေစိတ်ကူးတွေခံစားချက်တွေအမြင်တွေကိုချကြီးလိုက်ပါအဲ့လိုချကြီးလိုက်တဲ့အချိန်မှာကျွန်တော်ဆိုလို့ရှိရင်ဒါကျွန်တော်တစ်ခါတော့ကကြုံမှုတာပါနော်ကျွန်တော်ခေါင်းတအားကြိုက်တာတနေ့လုံးခေါင်းကြိုက်နေတာတော်တော်နဲ့ဖြည့်ရှင်းလို့မရဘူးမရတော့အဲ့မှာကျွန်တော်ညဘက်အတန်းတင်ပြီးတော့၈နာရီအတန်းနဲ့ဆင်းပြီးတော့ကျွန်တော်မလုပ်လဲဆိုတော့အဲ jazz music လေးကျွန်တော်ဖွင့်တယ်အဲဖွင့်ပြီးတော့အဲ့မှာကျွန်တော် journaling ကျွန်တော်ချရေးတာပေါ့နော်အဲ့ဒါလှုပ်လိုက်တာ9ဝက်လောက်ချရေးပြီးတော့သချင်းလေးအေးအေးလေးနဲ့ background မှာဖွင့်ထားပြီးတော့လှုပ်လိုက်တာဟာကျွန်တော်ခေါင်းကြိုက်တာလဲလုံးဝပျောက်သွားတယ်အဲ့မှာ stress တွေပါတယ်အကုန်လုံး tension တွေ anxiety တွေဘာတစ်ခုမှမရှိတော့ဘူးတကယ်ကိုစိတ်ကကြည်လင်လန်းဆန်းပြီးတော့အဲ့ညာကြီး၈နာရီခွဲလောက်ကြမှာကျွန်တော်မှတခါတယ်အချိန်တက်တွေပြန်ပြီးတော့နှိုးကြလာပြီးတော့အရန်ကိုနေလို့ကောင်းတာဆိုတော့အဲ့ဒီကလေးကစပြီးတော့ကျွန်တော်က journaling လုပ်တဲ့အလေးအထားကိုကျွန်တော်ဟိုအရင်ကလည်းလုပ်တယ်အဲ့ဒီမတိုင်ရင်ကလည်းလုပ်နေတယ်ဒါပေမဲ့အရင်ကတော့ကျွန်တော်က journaling လုပ်တဲ့ဆိုတာအတွေးတွေကိုမှတ်တမ်းတင်ဖို့ပဲလုပ်တာပေါ့နော်ဒါပေမဲ့အဲ့ဒီတစ်ခေါက်မှာတော့ဘယ်လိုဖြစ်သွားလဲဆိုတော့စိတ်ကိုကုစားပြီးတဲ့healing လုပ်တဲ့ activity တခုအနေနဲ့ပါ journaling ကိုအသုံးချလို့ရတယ်ဆိုတာကိုကျွန်တော်သဘောပေါက်သွားတာပေါ့နော်ဆိုတော့အခုနားထောင်နေတဲ့သူတွေလည်းစမ်းကြည့်ပါနော် journaling လုပ်ကြည့်ပါချရေးကြည့်ပါဟိုအဆင်ပြေမယ်ဆိုရင်ခုနကကျွန်တော်လုပ်ခဲ့တယ်လို့ပေါ့တခြင်းလေးနဲ့အဲ့မှတခြင်းဆိုကိုကြိုက်တဲ့တခြင်းပေါ့ဒါပေမဲ့အဓိကကတော့ကိုယ့်ကိုခုနကအချီတက်လေးကိုပေးဖို့အတွက်ကိုပံ့ပိုးပေးနိုင်တဲ့ soft music လေးဆိုရင်တော့ပို့ပြီးတော့ live ဖတ်မယ်လို့ကျွန်တော်ထင်တာပေါ့နော်Okay အဲ့ဒါဆိုရင်ခုနကကျွန်တော်ပြောတဲ့စိတ်နဲ့ပတ်သက်ပြီးတော့ဒီ social media ကြောင့်ဒီ touch screen ဖုန်းတွေကြောင့်ဖြစ်ရတဲ့အကြီးတက်ပျောက်ဆုံးမှုကိုပြန်ရဖို့ဆိုရင် nature နဲ့သဘာဝနဲ့ထိတွေ့မှုလုပ်ရင်လုပ်မယ်အဲ့ဒီလိုလုပ်လို့မရဘူးဆိုလို့ရှိရင် journaling လုပ်မယ်အတွေးတွေကိုချရေးတဲ့အလေးထားကိုလုပ်မယ်နောက်တစ်ခုကကြတော့ဖုန်း30စင်အတွင်းမှာဒါစိတ်ကိုဟိုမလွန်သွားအောင်လို့ break out တဲ့နည်းပေါ့နော်အဲ့ဒါဘာလို့လုပ်ရလဲဆိုတော့
ဒီဖုန်းကိုပုတ်နေတဲ့အချိန်မှာလူတော်များများကခတ်တွတ်လေးနဲ့ပုတ်ကြတာများတယ်အဲ့ဒီခတ်တွတ်လေးပုတ်တဲ့နှုံးကိုအရန်ကိုဖြည်းဖြည်းလေး slow down လေးလှုပ်ချလိုက်အဲ့လို slow down လေးလှုပ်ချလိုက်လို့ရှင်ဘာတွေ့ရမလဲဆိုတော့ဒီဖုန်းကိုခါတိုင်းပုတ်သလိုပုတ်နေတာဒီငါစိတ်ကိုဘလောက်ထိမတိမတာနှိပ်စက်နေစတယ်ဘလောက်ထိစိတ်ကို stress တွေတက်နေစေစတယ်ဘလောက်ထိ anxiety တက်အောင်ဒီပုတ်နေခြင်းကဖြစ်စေစတယ်ဆိုတာကို꽈ချားမှုလက်တွေ့ကြကြမြင်သွားလိမ့်မယ်အဲ့ဒါလေးကိုမယုံရင်စမ်းကြည့်ပါနော်အခုတော့မှအခုတော့မစမ်းနဲ့ကျွန်တော်ဒီ episode ပြီးသွားရင်တော့စမ်းကြည့်ပါနော်ဘယ်လိုစမ်းရမလဲဆိုတော့ခုနလို social media app ကိုဖွင့်လိုက်ဖွင့်ပြီးသွားလို့ရှင် scroll down လုပ်တဲ့အချိန်မှာပုံမှန်လုံနေကြနှုံးနဲ့မလုပ်ဘဲနဲ့အရန်ဖြစ်ဖြစ်လေးလှုပ်ကြည့်လိုက်အဲ့အချိန်မှာစိတ်ကလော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 ဖြစ်နေတော့ဘူးเนาะ rush ဖြစ်နေတော့ဗနဲ့ပြန်ပြီးတော့သတိဝင်လာတယ်အဲ့လိုမျိုးသတိဝင်လာပြီဆိုရင်အများကြီးအဆင်ပြေသွားပြီเนาะစိတ်ကကိုယ်က control လုပ်လို့ပို့လွယ်သွားပြီเนาะဆိုတော့အဲ့ဒါဒီစိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုခေတ်မှာဖြစ်နေတဲ့ problem ရယ်ကျွန်တော်အနေနဲ့ suggest လုပ်တဲ့ solution ရယ်ပေါ့เนาะ oh ဟာမိုးချိန်နေအကြွားပြီဟာကျွန်တော်တို့ဟိုရှေ့နားကတဲလေးတဲ့ကိုသွားရအောင်အာဘိုးကတော်တော်ကောင်းတာပဲအမ်ဒါနဲ့နေပါအောင်ပြကျွန်တော်တို့ခုနပြောနေတာဘယ်ရောက်သွားပြီလဲမှတ်မိလားကြံစဉ်းစားကြည့်ပါဦးအဲကျွန်တော်တို့ခုနကတော့ပြောနေတာဒီစိတ်ကို social media apps တွေ touch screen phone တွေကဘယ်လိုဒုက္ခပေးနိုင်လဲဘယ်လိုပင်ပန်းစေနိုင်လဲဆိုတာကိုကျွန်တော်တို့ပြောခဲ့ကြပြီသိခဲ့ကြပြီပြီးတော့အဲ့ဒါတွေကိုထပ်ပြီးတော့မှပုံမဆိုးသွားအောင်လို့စိတ်ကိုဘယ်လိုထိန်းချောင်းအောင်လဲဆိုတာကျွန်တော်သိခဲ့ပြီเนาะအဲအခုကကြတော့ကျွန်တော်မှတ်ဉာဏ်နဲ့ပတ်သက်ပြီးတော့နည်းနည်းပြောခြင်းနဲ့ဟိုစောစောလုံးကအစာပိုင်းမှာတော့ကျွန်တော်ပြောရလေအိမ်သာဝင်မယ်လို့ခဏလေးဝင်လိုက်တာအပေါ်သွားပြီးပြန်လဲထွက်လာရောအဲ့ဒီမတိုင်ခင်ကဘာလုပ်နေခဲ့သလဲဘာကိုလှုပ်ဖို့တွေးထားတယ်ဆိုတာကိုမသိတော့ဘဲနဲ့တခြားဟာတွေရှောက်လုပ်နေတဲ့ကိစ္စအဲ့ဒါအခုတော်တော်များများဖြစ်ကြတယ်နော်အဲ့ဒါကပြဿနာကဘာကြောင့်ဖြစ်တာလဲဆိုတာတစ်ချက်နောက်တစ်ချက်ကကြတော့တော်တော်များများကငါတို့တွေအသက်ကြီးလာလို့ထင်တယ်မှတ်ဉာဏ်တွေသိပ်မကောင်းတော့ဘူးဆိုပြီးတော့ခံစားနေရတဲ့ကိစ္စပေါ့နော်တကယ်တော့ဒါတွေကဆက်ဆက်မှုရှိတယ်ဗျ။ဘာနဲ့သွားဆက်ဆက်တာလဲဆိုတော့ကျွန်တော်တို့ရဲ့လူရဲ့ဒီအခုခေတ်လူရဲ့အာယုံစူးစိုက်မှုတောင့်ခံနိုင်စွမ်းကအရန်နှဲလာတယ်။ဟိုပြောရမယ်ဆိုရင်တော့ attention span ကအရန်ကိုနှိမ့်လာတာပေါ့နော်။ဘယ်လိုနှိမ့်လာလဲဆိုတော့ဟိုလွန်ခဲ့တဲ့အနှစ်15နှစ်အနှစ်20 2000ပေါ့နော် year 2000လောက်တုန်းကဆိုလို့ရှိရင်ကျွန်တော်တို့တွေရဲ့attention span က12 second ရှိတယ်ဗျ12 second ပေါ့နော်ဒါ average ပေါ့ပြန်ပြပြောတာပေါ့ဒါပေမဲ့အခုအဲ့ဒီကနေเนาะ15နှစ်အနည်း20လဲကြာတော့အခုဒီ Gen Z တွေခေတ်ပေါ့နော်ဒီ Gen Z ခေတ်ကိုရောက်လာတဲ့အခါကျတော့လူတွေရဲ့ attention span က8 second ကြော်ကြော်လေးပဲရှိတော့တယ်8 second ကြော်ကြော်လေးပဲရှိတော့တယ်ကျွန်တော်တို့ကအခုလူကအဆင့်ကဘယ်လောက်တောင်နှိမ့်သွားမလဲဆိုတော့ရွှေ9ထောင်အဆင့်နှိမ့်သွားတယ်ရွှေငါးကသူ့ရဲ့ attention span က9 second ရှိတယ်9 second attention တခုပေးနိုင်တယ်ကျွန်တော်တို့ကလူကအဲ8 second ကြော်ကြော်လေးဆိုတော့ရွှေငါးထပ်တောင်မှပဲ attention ကကြာကြာမခံအောင်ဖြစ်နေတယ်ပေါ့နော်ဆိုတော့အဲ့ဒီ attention ကျလာတဲ့ကိစ္စအဓိကကဗျရန်သူကတော့ distraction ကရန်သူ distraction ဆိုတာအဲ့ဒီအာယုံအလွယ်ပြောင်းဖြစ်တာပေါ့နော်ခုလုံနေတဲ့တခြားဟာအာယုံဖြတ်ခင်းပြောင်းရတဲ့ကိစ္စပေါ့ဆိုတော့အဲ့ဒီကောင်ကခုနကကျွန်တော်ပြောပါဦးလားဖုန်းကဒီ smartphone တွေဖြစ်လာတဲ့အခါ notification တွေဘာတွေကအရန်ကိုများလာတယ် social media application တွေကနေပြီးတော့ notification တွေလာမယ် instant messaging application တွေကနေပြီးတော့ notification တွေလာမယ်မျိုးစုံပေါ့နော်အဲ့တော့ media မျိုးစုံ channel မျိုးစုံ application မျိုးစုံကနေပြီးတော့ notification လာတဲ့အခါကျတော့အဲ့ဒီကိုအာယုံကဖြတ်ခင်းဖြတ်ခင်းပြောင်းရတယ်နော်အဲ့ပြောင်းရတော့ဘာဖြစ်လဲဆိုတော့ကျွန်တော်ပညာန်ထဲမှာဝင်လာတဲ့ information တခုကို process လုပ်ပြီးတော့ memory အဖြစ်ဟိုပြောရမယ်ဆိုရင် memory formation ပေါ့နော် memory တခုဖြစ်သွားဖို့အတွက်လုံလောက်တဲ့အချိန်မရဘူး
အာယုံတွေကဖြတ်ခနဲ့ဖြတ်ခနဲ့ဖတ်ခနဲ့ဖတ်ခနဲ့ပြောင်းနေတဲ့အခါကျတော့ memory formation ဘက်မှာပြည့်ပြည့်ဝဝမဖြစ်သွားဘူးเนาะအဲပြည့်ပြည့်ဝဝမဖြစ်သွားတဲ့အခါကျတော့တခုခုကိုအကြိုက်မမှတ်နိုင်အဲ့တော့ခုနကပြောတဲ့အိမ်သားမဝင်ခင်ကတွေးနေတာကတခုအိမ်သားဝင်လဲဝင်လိုက်ကောစိတ်ကအပေါ်သွားတဲ့စီအာယုံရောက်သွားတယ်အဲ့တော့ခုနကတော့ငါအိမ်သားမဝင်ခင်မှာကတွေးနေတဲ့ငါဘာလုပ်မယ်ကွာဆိုတော့တွေးထားတဲ့အတွေးကမှတ်ဉာဏ်နဲ့မှာဒီ walking memory မှာကြာကြာမရှိနိုင်ဘူးမရှိနိုင်ပဲနောက်တစ်ခုအာယုံပေးအဲ့အာယုံပေးပြီးတော့ပြန်လဲထွက်လာရောစောစောက walking memory ထဲကမှတ်ထားတဲ့ဟာကမရှိတော့ဘူးအဲအဲ့လိုမျိုးဖြစ်တတ်တာတွေက distraction ကြောင့်ဖြစ်တာအဲ့ဒါကတစ်ချက်ပေါ့အဲနောက်တစ်ခုကကြတော့ဒီ experience ကိုဒီ distraction ဝင်တဲ့ experience ကိုထပ်ပြီးတော့စိုးအောင်လို့လုံးမရတဲ့အရာတစ်ခုရှိတယ်ဘူးเนาะအဲ့ဒါကကြတော့ဒီအုံနောက်မှာကတခုခုကိုကျေနပ်လို့ရှင်တခုခုအောင်မြင်တယ်တခုခုရတယ် achievement ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်ကိုယ်စုလက်ဖြစ်ရလက်တခုခုကောင်းတယ်ဆိုလို့ရှင်အဲ့ဒီအတွက်ကိုဒီ chemical တခုထုတ်တယ် dopamine လို့ခေါ်တာဘူးเนาะအဲ့ dopamine ဆိုတဲ့ chemical ကိုထုတ်တယ်အဲ့ဒါကဟိုတနည်းအားဖြင့် reward အဖြစ်ကိုတခုခုခံစားရတယ်ဗောနော်ပြောရမယ်ဆိုရင်အင်္ဂလိပ်လိုဆိုရင်တော့ instant gratification လို့အခုနောက်ပိုင်းသုံးလာကြတာဗောနော်ဥပမာကလေးတွေနဲ့ experiment လုပ်ထားတာရှိတယ်ကလေးတွေကိုတစ်ကြားလုံးတစ်လုံးစားခိုင်းတာနဲ့တစ်ကြားလုံးကိုအခုမစားလို့ရှင်ရင်နောက်ခဏနေနောက်တစ်တစ်ကြားလုံးနှလုံးရမယ်ဆိုတာနဲ့ဗောနော်အဲ့ဒါကို experiment လုပ်ကြတာဒါပေမဲ့ကလေးတွေကနောက်မှနှလုံးစားရမယ်လို့ဘာလို့မရအခုတွေ့တဲ့အလုံးအခုအရင်စားတာပဲဒီအလုံးကိုမစားဘဲနဲ့နောက်နှလုံးရတဲ့အထည်ကိုစောင့်မယ်ဆိုတာမျိုးသူတို့မလုပ်ဘူးပေါ့နော်အခုရတဲ့ဟာအခုစားလိုက်တယ်ဆိုတာမျိုးအဲ့တော့ဒါ instant gratification ဆိုအဲ့ဒါပြောတာအခုချက်ချင်းပေါ့နော် reward ကိုချက်ချင်းလိုချင်တာပေါ့နည်းနည်းစောင့်လိုက်ရင်ပိုပြီးကြီးတဲ့ reward ကိုရမယ်ဆိုတာသိပေမဲ့အခုလို့အခုရတဲ့ဟာကိုပဲလိုချင်တယ်ဆိုတဲ့သဘာဝရှိတယ်ပေါ့နော်ဆိုအဲ့ဒီဟာကဒီ social media application တွေဖုန်းတွေနဲ့ဘယ်လိုသွားဆက်ဆက်လဲဆိုတော့ဟိုဥမာလူတစ်ယောက်ကပုံတင်တယ် post တစ်ခုတင်လိုက်တယ်ဆိုလို့ရှိရင်အဲ့ဒါနဲ့ပတ်သက်ပြီးတော့တခြားလူတွေကဘယ်လိုထင်မလဲတခြားလူတွေကဘယ်လိုလာပြီးတော့ reaction ပေးမလဲဆိုတာကိုအရင်သိစင်တယ်အဲ့တော့အဲ့ဒါရမလားရမလားဘယ်တော့ရမလဲဆိုပြီးတော့သူကမျှော်တာပေါ့မျှော်တဲ့ခါကျတော့တယောက်ကလာပြီးတော့လက်မထောင်သွားတယ်အသေးပေးသွားတယ်စသဖြင့်ပေါ့နော်အဲ့လိုမျိုးဖြစ်ပြီဆိုရင်အဲ့ဒါကို तू ကသဘောကျတာပေါ့နော်ဂျေနက် instant gratification ဆိုတာအဲ့လိုဖြစ်တာအောင်ပြောတာပေါ့နော်အမှန်တော့အဲ့ဒီအချိန်မှာထွက်တဲ့ dopamine ကအမှန်တော့ PC လေးပဲဘာမှရှိတာမဟုတ်ဘူးဒါပေမဲ့အဲ့ PC လေးကိုအခုမြန်မြန်ရရဆိုပြီးတော့လိုချင်တာပေါ့နော်အဲ့တော့ဒီ instant gratification က memory နဲ့ကဘယ်လိုသွားဆက်လဲဆိုတော့ခုနကပြောတဲ့ instant gratification ကိုလိုချင်တဲ့စိတ်နဲ့လူတွေကကိုယ်လက်ရှိလုပ်နေတဲ့အလုပ်ကိုကြကြမလုပ်ဘဲနဲ့ခုနတုန်းကတင်ထားတဲ့ post တွေအခြေအနေဘယ်လိုရှိလဲဟေ့ဆိုပြီးတော့ပြန်ပြီးတော့လာပြီးတော့ check လုပ်တယ်ဆိုတော့ဒီခုနကဒီ dopamine feeling ကြီးကိုလိုချင်တဲ့စိတ်ကတခါပြန်ပြီးတော့ distraction ပြန်ဖြစ်ကောအဲ့တော့အဲ့လိုပြန်ဖြစ်တဲ့အခါကျတော့အာယုံအပြောင်းလဲကိုတခါပိုဖြစ်အောင်လို့သူကတွန်းပြန်ရောတွန်းတဲ့အခါကျတော့အဲ့ distraction ကနေ memory ကို attention ကိုလုံလောက်မပေးနိုင်တော့ဘူးအဲ့တော့ memory formation က stable မဖြစ်ဘူးအဲ့တော့လုံးနေတဲ့ task တွေကိုအာယုံစူးစိုက်မှုမှာအားနည်းလာတဲ့အတွက်ကြောင့်အည်သွေးတွေကျလာတယ်။အဲအဲ့လိုမျိုးပြဿနာရှိတယ်နော်။ဆိုတော့အဲ့ပြဿနာနဲ့ပတ်သက်ပြီးတော့ဘာလုပ်လို့ရနိုင်လဲ။ကျွန်တော်တို့ဒီ attention span ကိုအရန်ကျမသွားအောင် memory formation ကို stable ဖြစ်အောင် distraction တက်နိုင်မှနည်းအောင် instant gratification မဟုတ်ဘဲနဲ့ delayed gratification နော်။နောက်ကျပြီးနောက်တမင်ဆွဲဆန့်ပြီးတော့မှပိုကြီးတဲ့reward ကိုယူချင်တဲ့အလေးအထားမျိုးဖြစ်လာအောင်ကျွန်တော်တို့ train လုပ်ရတာရှိတယ်ပထမဆုံးတစ်ခုကကိုကိုကိုမိကုန်အမြင်ပေးပါငါဘာလုပ်နေတာလဲငါဘာကိုလိုချင်တာလဲအဲဆိုတာကဟိုစောစောကလို့အိမ်သားမဝင်ခင်မှာအတွေးတစ်ခုရှိရဆိုလို့ရှင်ပေါ့သွားနေတဲ့အချိန်မှာစဉ်းစားရမယ်ငါခုနအတွေးနေငါဘာကိုလိုချင်တာလဲဒါပြင်ငါဘာကိုရဖို့ငါတွေးထားတာလဲဒါပြင်ငါဘာကိုလုပ်ဖို့တွေးနေတာလဲဆိုတာကိုမိကုန်းပြန်ထုတ်ပါเนาะအဲ့ဒီမိကုန်းနဲ့စိတ်ကိုကတ်လိုက်မှဆိုလို့ရှင်ဘာဆက်လုပ်မှဆိုတော့ပြန်ပြီးတော့ခေါင်းထဲမှာရှိနေမယ်အဲ့လိုအားဖြင့်ကိုယ့်ဟာကိုထိန်းထားလို့ရတာပေါ့เนาะဒါကတစ်ခုအဲနောက်တစ်ခုကကြတော့ memory association လေးတွေ memory link တွေထားတာပေါ့ memory link ထားတယ်ဆိုတာကဒီလိုပြကိစ္စတစ်ခုကို
တခြားတစ်ခုနဲ့ဆက်ဆက်ပြီးတော့တွေးထားတာပေါ့နော်အဲဥပမာကျွန်တော်ဆိုလို့ရှိရင်အဲတခါလေကြာရင်အပြင်ခဏသွားရမယ်ရေတင်ဖို့လိုတယ်နော်အပြင်မှာကြာသွားလို့ရှိရင်ပြန်လာရင်ရေမော်တာပွင့်ရကြည့်နဲ့ရေတွေရှန့်နေမှာကျွန်တော်ဆိုးတယ်အဲ့တော့ရေမော်တာတင်ပြီးမှအပြင်ထွက်လို့တော့မဖြစ်ဘူးဒါပေမဲ့တစ်ဖက်ကစဉ်းစားကြည့်ရင်လည်းအခုရေတင်ဖို့သတိရပါမယ်ကျွန်တော်အပြင်ကနေပြန်လာလို့ရှင်ရေတင်ဖို့သတိရချင်မှရမယ်လေအဲ့ကြဘယ်နဲ့လုပ်မလဲဗောနော်အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ပုံမှန်အားဖြင့်လုံးလေးလှုပ်ထမရှိတဲ့ကိစ္စနဲ့အဲ့ဒီရေတင်ဖို့လိုတယ်ဆိုတဲ့ကိစ္စနဲ့ကိုတွဲလိုက်တယ်ဆိုတာကဥပမာကျွန်တော်ကရေတောက်ပြီးလို့ရှင်ရေဖန်ခွက်ကိုသူ့နေရာသူ့အမြဲထားတယ်ဆိုတော့ရေဖန်ခွက်ဒီဘဲသောအခါမှာကျွန်တော်ရဲ့အလုပ်စပွဲပေါ်မှာရောက်လာစရာအကြောင်းမရှိဘူးဗောနော်ဆိုတော့ကျွန်တော်ကအပြင်သွားပြီးပြန်လာရင်ရေတင်ရမယ်ဆိုတော့သတိရအောင်ဆိုပြီးတော့အဲဒီရေနဲ့ဆက်ဆက်တာပေါ့နော်ရေဖန်ခွက်ကိုကျွန်တော်တောက်ရေခွက်ကိုကျွန်တော်အလုပ်စပွဲပေါ်မှာတင်ထားတယ်အဲ့တော့ကျွန်တော်အပြင်သွားပြီးတော့ပြန်လာတဲ့အခါမှာအရင်ဆုံးအလုပ်စပွဲပေါ်မှာပုံမှန်မဟုတ်ဖက်နဲ့တင်နေကြမဟုတ်ဖက်နဲ့တောက်ရေခွက်ကရောက်နေတယ်ဆိုတော့အဲ့မှာချက်ချင်းပဲပြန်သတိရအောင်ဟာအေးဟုတ်ပြီငါရေတင်ရမှာပဲဆိုပြီးတော့အဲ့နဲ့ချက်ချင်းရေတင်လိုက်တယ်အဲ့လိုမျိုး memory association လေးတွေlink လေးတွေထားထားတာမျိုးပေါ့เนาะအဲ့လိုလှုပ်ချင်းအားဖြင့်လဲကျွန်တော်တို့ရဲ့မှတ်ဉာဏ်ကို retention ကိုထိန်းလို့ရတာပေါ့အဲနောက်တစ်ခုကကြတော့ဘာလဲဆိုတော့ instant gratification မဟုတ်ဘဲနဲ့ delayed gratification ပေါ့เนาะဆိုတော့ဟာတခြားလုံးတစ်လုံးကိုတွေ့တာနဲ့ချက်ချင်းစားတဲ့ကလေးမဟုတ်ဘဲနဲ့တစ်လုံးကိုမစားဘဲတောင့်ခံထားပြီးတော့နှလုံးရမှာတစ်ခါလဲစားတယ်ဆိုတော့ကလေးမျိုးဖြစ်ဖို့အတွက်ကိုဘယ်လို train လို့ရလဲဆိုတော့ကျွန်တော်တို့ consume လုပ်နေတဲ့ရုပ်ရှင်ပဲဖြစ်ဖြစ်စာအုပ်ပဲဖြစ်ဖြစ်ဘာမီဒီယာဘာပဲဖြစ်ဖြစ်ပေါ့နော်ဘာ content ကိုပဲဖြစ်ဖြစ် long form content ကို consume လုပ်ပါအဲ long form content ဆိုတာအချိန်ကြာကြာပို့ပေးရတဲ့ဟာမျိုးပေါ့အဲဥပမာ YouTube ကြည့်မှထားနော်အဲ YouTube ကြည့်တဲ့အခါလူတော်တော်များကဖြစ်တတ်တာကဒီ video ကမိနစ်ဘယ်လောက်ကြာမှလဲပေါ့အဲဒီဗီဒီယိုနဲ့ဟိုဗီဒီယိုနဲ့နှစ်ပုတ်ကဘာရွေးရမှမသိဘူးနှစ်ခုစလုံးကြည့်နေတယ်ဒါပေမဲ့ဟိုဗီဒီယိုလေးကတော့အချိန်9မိနစ်ပဲကြာတယ်ကွာဟိုတစ်ခုကတော့12မိနစ်ကြာတယ်ကွာအဲ့ဒါဆိုရင်တော်ပါပြီ9မိနစ်ကြာတဲ့ဟာပဲကြည့်တော့မယ်ဆိုတာမျိုးစိတ်ကဖြစ်သွားတတ်တယ်အဲ့လိုမျိုးဖြစ်သွားတယ်ဆိုတာက10မိနစ်12မိနစ်လောက်အချိန်ပေးလိုက်ရင်ရမယ် reward ကိုမယူတော့ဘဲနဲ့9မိနစ်လောက်နဲ့ရတဲ့ reward ကိုယူလိုက်တာပေါ့နော်အဲ့တော့ကျွန်တော်ကတော့အဲ့လိုမျိုးလုပ်တာကိုအားမပေးဘူးဘာကြောင့်လဲဆိုတော့ဒီ instant gratification သဘောကသူက reward နဲတယ်ဟိုခဏခဏနဲ့သူကခက်စိတ်စိတ်လေးလှုပ်ရတာဟိုဆိုတော့ဟိုအားရတယ်ဝါတယ်ကျေနပ်တယ် satisfy ဖြစ်တယ်ဆိုတော့မရှိဘူးဆိုလိုတာကခုနကလို9မိနစ်ကြာတဲ့အတူအထွာလေးတွေပဲလိုက်ရှာကြည့်နေမှာဆိုရင်ဘဝတော့တပုတ်ပြီးတော့နောက်ထပ်9မိနစ်အပုတ်ကိုလက်ကြည့်နောက်ပြီးတစ်ခါနောက်ထပ်9မိနစ်အပုတ်ကိုထပ်ကြည့်ဆိုတော့နောက်ဆုံးအော်9မိနစ်ကြာတဲ့ဗီဒီယို4ပုတ်လောက်ကြည့်လိုက်တယ်မိနစ်20လောက်ကုန်သွားပြီးတော့မှစိတ်ကကြည်နပ်သွားတာအဲ့တော့အစတည်းက12မိနစ်ပဲရှိတဲ့ဗီဒီယိုကိုသာတန်းကြည့်လိုက်မှဆိုရင်အဲ့လောက်ထိကြာမှာမဟုတ်ဘူးပေါ့နော်အဲ့တော့ပြောချင်တာကအဲ့လိုအတူအထွာလေးတွေတိတ်များတဲ့အခါကျတော့ memory ထဲမှာလုံလောက်တဲ့ formation ကမရအောင်မရတဲ့အတွက်ကြောင့်ကြည့်လို့သာကောင်းရင်ကောင်းမယ်ဒါပေမဲ့တိတ်ပြီးတော့မကြံ့ဘူးအချိန်ကြာကြာပေးပြီးကြည့်ရတဲ့ဗီဒီယိုကြတော့သူက message ကိုတေးချာချာ clearly ရတယ်။ဘုံနောက်ထဲမှာတေးချာဆွဆွမြဲကြံတယ်။ဒါကြောင့်မို့လို့ကြာကြာအချိန်ပေးရတဲ့ဟာတွေက reward လည်းပို့ပြီးတော့ကောင်းတယ်နော်။အဲကျွန်တော်ပြောတာမယုံရင်စမ်းကြည့်ပါနော်။အခုနောက်ပိုင်းလူတွေကဟို Netflix တွေပါကြီးတဲ့ရင်ကျင်းမှုကအရန်များလာတော့ဖိုးတုံးကဆိုရင်ဗျာကျွန်တော် series တွေဆိုလို့ရှိရင်အရှိကြီးတွေနော်ဟို season တွေအများကြီးနဲ့ episode တွေအများကြီးနဲ့အဲ့လိုမျိုးရိုက်ကြတာ။အခုနောက်ပိုင်းကျတော့တည်တာလေနောက်ပိုင်းထွက်တဲ့ series တွေကအစသူကတိုးတိုးကျကျလေးတွေနဲ့ဖြစ်လာတာပေါ့နော်ဆိုတော့ဒါကလူတွေရဲ့ဟို modern life မှာဖြစ်နေတဲ့အချိန်ရှားပါမှုနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းပေးတဲ့သဘောဖြစ်တဲ့ဆိုပေမဲ့စိတ်ရဲ့သဘာဝနဲ့အုံနောက်ရဲ့သဘာဝနဲ့ချိန်ထိုးပြီးစဉ်းစားမှဆိုရင်ကျတော့အဲ့လိုရွေ့သားတဲ့အရွေကအရင်တော့ healthy မဖြစ်ဘူးပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ပါFacebook မှာစာအတူနဲ့အရှိနဲ့ဆိုရင်အတူကိုပဲဖတ်ချင်တယ်ဆိုတဲ့စိတ်မျိုးဖြစ်တာအရှိတွေကိုဖတ်ချင်မှုဖြစ်တာတို့ရုပ်ရှင်ဆွဲတယ်ရုပ်ရှင်ကားကြီးထက်ဟို series ကားတို့လေးတွေကိုကြည့်နေတာတို့အဲ podcast ဆိုရင်လည်း podcast အရှိထက်အတူကိုနားထောင်နေတာတို့ YouTube video အရှိထက် video အတူပဲကြည့်နေတာတို့
အဲ့လိုမျိုးဖြစ်နေတဲ့စိတ်ရဲ့သဘာဝသည် instant gratification ကိုလိုချင်တဲ့စိတ်ကြောင့်ဖြစ်နေတာပါဆိုတော့ကိုယ့်အကိုသတိလေးထားပြီးတော့တမင်တကာလေးရုံးကန်ပြီးတော့ long form content ကိုကြည့်နိုင်မှုကြိုးစားပေးပါအဲ့ဒါဆိုလို့ရှိရင်အုံနောက်ကပို့ပြီးတော့ကောင်းလာမယ်အဲနောက်တစ်ခုကကြတော့ဒါကတော့ကျွန်တော်က language teacher တယောက်နဲ့ပြောတာပါ language learning လုပ်လို့ရှိရင်အုံနောက်ထဲမှာအရန်ကို activity တွေတက်လာတယ်တော့ကျွန်တော် scientific terms တွေအများကြီးကျွန်တော်မပြောတော့ပါဘူးဟိုအဓိကသိစေချင်တာက language လုပ်တဲ့အခါ brain activity တွေအရန်ပွင့်လာတယ်အဲဒါကြောင့်မလို့ language learning ကိုတော့ကျွန်တော်လုပ်စေချင်တယ်အင်္ဂလိပ်စာရဲလို့မဟုတ်ဘူးပေါ့နော်ဟိုအင်္ဂလိပ်စာအားမရတဲ့သူကတော့အင်္ဂလိပ်စာကိုလုပ်ပေါ့အင်္ဂလိပ်စာကောင်းပြီသားသူတွေကြတော့တခြား language တွေကိုလုပ်လို့ရတာပဲအခုချိန်မှာ application တွေအများကြီးရှိနေပြီဆိုတော့အင်္ဂလိပ်စာကောင်းပြီသားသူတွေကlanguage အသစ်တစ်ခုလုပ်ပါ European language ပဲဖြစ်ဖြစ် Asian language ပဲဖြစ်ဖြစ်ကိုစိတ်ဝင်စားတာတစ်ခုပေါ့နော်အဲ့လိုလုပ်နေရင်အုံနောက်ကအများရန်တက်ကြွနေတယ် growth ကအများဖြစ်နေတယ်အဲ့ဒါကြောင့် language learning လုပ်ဖို့တော့ကျွန်တော်အရင်အားပေးပါတယ်နော်အဲအဲ့ဒီကနေဆက်ဆက်ပြီးတော့ပြောရမယ်ဆိုရင် write diary ပေါ့နော်ဟို diary ကိုလေကိုလေ့လာနေတဲ့ target language နဲ့ရေးနိုင်အောင်ကြိုးစားပေါ့အဲဥပမာကျွန်တော်ဆိုလို့ရှိရင်ကျွန်တော်ကဟိုကိုကအင်္ဂလိပ်စာသင်တဲ့သူဆိုတော့English ကိုကြာမသွားအောင်ခါအားလျော်စွာဟို maintain လုပ်ရတာပေါ့နော် maintain လုပ်ဖို့အတွက်ကိုကျွန်တော် diary တို့ journal တို့ကျွန်တော်ရေးလေရေးတာရှိတယ်အဲ့လိုရေးတဲ့အခါမှာကျွန်တော် English လိုပဲရေးတယ်ပေါ့နော်ဆိုတော့အဲ့ဒီလိုလုပ်ခြင်းကတခါတည်းဒီ brain ကို maintenance လုပ်တာနဲ့မကပဲနဲ့ mind ကိုပါ healing လုပ်တဲ့ဆိုတော့ journaling လုပ်တဲ့ process နဲ့ပါတခါတည်းချိန်ပြီးသားဖြစ်တယ်ပေါ့နော်ဆိုတော့တခါတည်းတစ်ချက်ခုနှစ်ချက်ပြန်ဖြစ်သွားတာပေါ့နော်အဲအဲ့ဒါကြောင့်မလို့အင်္ဂလိပ်လို diary ရေးခြင်းကအုံနောက်အတွက်ကောစိတ်အတွက်ကောကောင်းတယ်အားလေးကိုကျွန်တော်ခီးသွားဟန်လို့ပြောပြတာပါအာကျွန်တော်တို့စကားကောင်းနေတာအပြင်မှာမိုးတောင်ဆဲသွားပြီပဲအပြင်ပြန်ထွက်ရအောင်ဗျအခုကျွန်တော်ပြောခဲ့တဲ့အုံနောက်နဲ့စိတ်နဲ့မှာကြုံနေရတဲ့ပြဿနာတွေကကဘာကြီးပေါ်မှာအခုလက်ရှိဖြစ်နေတာကျွန်တော်တို့မြန်မာပြည်မှာလည်းမဟုတ်ဘူးကဘာကြီးပါမှာဖြစ်နေတယ်။ဟိုလွန်ခဲ့သော10နှစ်ကျော်လောက်ကဒီပြဿနာတွေမရှိခဲ့ဘူး။ဒီအခု10နှစ်အတွင်းမှာ smartphone တွေနဲ့ social media application တွေရဲ့တက်ရောက်မှုကြောင့်မလို့ဖြစ်လာတယ်ပေါ့နော်။အဲဒီလွန်ခဲ့သော5နှစ်6နှစ်ပတ်ဝန်းကျင်လောက်မှာစပြီးတော့ neurologist တွေ psychologist တွေနော်ပညာရှင်တွေကသူတို့စီမှာစပြောလာကြပြီပေါ့နော်။စပြောလာပြီဆိုတော့ကျွန်တော်အစောဆုံးသိတဲ့အချိန်တုန်းကဒီ2016လောက်ကအဲ့ဒါတွေစသိတာဆိုတော့အခုထိလည်းအဲ့ပြဿနာရှိနေတော့မယ်အဲ့တော့ကိုပြန်ပြီးတော့ကောင်တာပြန်လုပ်ဖို့အတွက်ကိုစူးစမ်းနေကြတယ်ပေါ့နော်ဒါပေမဲ့အခုကတော့ awareness အစင်မရှိသေးတယ်ဆိုတော့ကျွန်တော်ပြောချင်တာကဒီလိုမျိုး mind နဲ့ brain နဲ့ကိုဆုပ်ယုပ်သွားစေတဲ့ issue ကကဘာကြီးမှလည်းရင်ဆိုင်နေရတော့ဆိုရင်အဲ့ဒီဟာကိုဒီလိုစိုးကျိုးတွေရှိတယ်ဒီလိုလေးတော့ပြန်ပြီးတော့ပြင်မှဒီလိုလေးတွေတော့ငါတို့လုပ်လို့ရတယ်ဆိုတော့အသည့်ကိုကျွန်တော်တို့မြန်မာနိုင်ငံကသူတွေကပို့ပြီးတော့မလို့ရဘူးလားဗျာစဉ်းစားကြည့်နော်ဘာလို့ဆိုတော့ကျွန်တော်တို့ကတိုက်ပွဲကြီးတိုက်နေရတာလေနော်တို့တခြားနိုင်ငံတွေမှာတော့မှဒီ issue ကရှိနေတာဆိုကျွန်တော်တို့ပို့ပြီးတော့လိုအပ်တယ်ဒီလိုမျိုးစိတ်ကိုကုစားနိုင်ဖို့ brain function ကို maintain လုပ်နိုင်ဖို့ဆိုတော့နီးစနစ်တွေကကျွန်တော်တို့မြန်မာနိုင်ငံမှာပို့ပြီးတော့လိုအပ်တယ်။အဲဒါကြောင့်မလို့ကျွန်တော်ဒီ episode ကိုဒီလိုလေးတင်ဆက်ပေးတာပါ။ခုလိုနားထောင်ပေးတဲ့အတွက်လည်းကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်။ဆက်ပြီးတော့အေးချမ်းချမ်းလေးနဲ့ကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေကိုပြန်စဉ်းစားဖို့အတွက်ကိုအခုနားထောင်နေတဲ့မိတ်ဆွေကိုချောင်းသားလေးမှာထားခဲ့မယ်နော်။ကျွန်တော်တို့Now episode jam up, then tweet out of what?
်